အားလုံးပြိုင်တဲ့တဲ့၃ရက်ချိန်မှာတုံးလုံးရနိုင်တာရောပူတန်ပူမြန်ပူနေနဲ့ 5GB ရဲ့ Fiber Internet နေပြည်တော်ကကားချစ်သူတွေစူးစီးပြီးဒီကျောက်ပါတီအောင်နိုင်ရေးကမ်ပိန်းအဖြစ်လှည့်လည်တာကိုပါတီဥက္ကဋ္ဌဒေါအောင်ဆန်းစုကြည်နဲ့ဒုတိယဥက္ကဋ္ဌဦးဝင်းမြင့်တို့ကကြိုဆိုခဲ့ကြပါတယ်ရစီ900ခန့်ပါဝင်တဲ့အရိကျင်းနဲ့ဟာစပူတီရီမြို့နယ်ရွှေကြပင်ရက်ွက်ကနေမနက်၈နာရီမှာစတင်ထွက်ခွာခဲ့ပြီးပါတီဥက္ကဋ္ဌနဲ့ဒုတိယဥက္ကဋ္ဌတို့ကနေလက်ထက်ကနေထွက်ကြိုဆိုတာကိုတွေ့ရပါတယ်ဒီလိုအောင်နိုင်ရေးအင်အားပြတာကိုဒီကျောက်ပါတီနေပြည်တော်ခံအောင်နိုင်ရေးအဖွဲ့နဲ့ပါတီထောက်ခံသူတွေပူးပေါင်းပြီးကိုဗစ်ကာလစီးကဲနဲ့အညီဆောင်ရွက်တာလို့ဒီကျောက်ပါတီနေပြည်တော်ခံဥက္ကဋ္ဌဦးမင်းသူကပြောပါတယ်ဒီကျောက်ပါတီရဲ့ရွေးကောက်ပွဲအောင်နိုင်ရေးစောင့်ဖို့အလံတွေပါတီဥက္ကဋ္ဌရဲ့မှတ်သားဖွယ်ရာပြောစကားတွေကိုချိန်နှိပ်ထားတဲ့ပိုစတာတွေအလံတွေစတစ်ကာတွေတပ်ဆင်ထားတဲ့အဲ့ဒီရင်နှင်းဟာနေပြည်တော်ကရှစ်မြို့နယ်ကိုလှည့်လည်မှာလို့သိရပါဗါတယ်အဲ့ဒီကမ်ပိန်းမှာပါဝင်တဲ့သူအားလုံးဟာ Max Facey တွေတပ်ဆင်ပြီးကိုဗစ်ကာကွယ်ထိန်းချုပ်ရေးကာလမှာလိုက်နေရမယ့်စည်းကမ်းတွေကိုလိုက်နာကဥပဒေနဲ့ညီအောင်နိုင်ရေးအတွက်အင်အားအပြားတာဖြစ်တယ်လို့လည်းဦးမင်းသူကဆက်လက်ပြောပြပါဗါဒီကျောက်ပါတီဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ကလည်းမဲဆွယ်ဆွေးနွေးမှုတွေပြုလုပ်ရမှာလူစုလူဝေးနဲ့မဆောင်ရွက်ပဲပြုလုပ်ကြဖို့လဲပါတီထောက်ခံသူတွေကိုမကြသေးခင်ကမေတ္တာရက်ခံထားတာရှိပါတယ်